Yeshu nama nai so yin no atin ye chi ni ga so song phi naw ma byan tin ga ba pyo le what the devil intended to do evil God will turn it for your good amen byan ga satan ga so jan si naw byan ga a kaung si naw byan jan sin ya phi de hallelujah yotak ga jwon phi yang sa khan ya de byan ga body ba yin yauk si de hallelujah body ba ma ya ga tu ko ma taya swa ma taya tu swa pi lo thong ja si de do nan do ga nan twin a lout da de nan twin win than de ja de khan yauk wa တဲ့အခုရောက်နေတဲ့နေရာဝမ်းနဲ့ချေခွဲနေရသလားတင်အားငယ်နေရလားအဲ့ဒီကဘုရားခင်စာတန်အစိုးကြံစီတာဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့မပူနဲ့ဘုရားခင်အကောင်းဆုံးဖြစ်အောင်လှည့်ပေးမှာဖြစ်ပါတယ်အာမင်ကျွန်တော်တို့ကလူတွေကတတ်မှတ်တဲ့အရာရှိရဒီလူကတော့အရန်ကိုတွက်လက်တယ်အရန်ကို active ဖြစ်တယ်အရန်တော်တယ်သူ့ကိုဗာမေးမေးသူကအများတန်းဖြေရှိရသူက music အကုန်ရတယ်เนาะဒါဆိုရှင် तू ကတရားဟောရင်လည်းအရန်ကောင်းတယ်နောက်ဆိုရှင် तू ကလူတွေနဲ့အရန်တင့်တင့်အောင်ပေါင်းတက်တတ်တယ်ကျွန်တော်တို့ကလူတွေက label တက်တာအများကြီးရှိတယ်ပတ်ဝန်းကျင်ကတက်တဲ့ label ရှိလို့ကိုကိုယ်တိုင်တက်တဲ့ label ရှိတယ်ဒီနေ့ကောင်းတဲ့ labor တက်ချင်းခံရတဲ့သူတွေအတွက်ကျေးဇူးတော်ချီးမွမ်းရမှာဖြစ်ပေမဲ့ဒါပေမဲ့အမှန်ကန်ဆုံးကတော့ဘုရားခင်ကတင့်ကိုအချစ်ဆုံးဖြစ် labor တက်ထားတာဖြစ်တယ် hallelujah သူ့ရဲ့အသွေးတော်နဲ့ရွေးဝဲထားတာဖြစ်တယ် hallelujah okay ဒီနေ့ကျွန်တော်တို့ခံယူမယ့်နှုတ်ကပတ်တော်ကောင်းစဉ်ကတော့ berry မြို့သားဖြစ်တယ် the berryan so berry မြို့သားလို့ပြောတာ ਨੇ ရင်းနှီးပြီးသားကျန်းစာလေးတွေထွက်လာမှာဖြစ်တယ်ဆိုတော့သူတို့ရဲ့ပုံကို Google မှာရှာကြည့်မယ်ဆိုရင် the berryan လို့ပြောတာ ਨੇ သူတို့ကျန်းစာ propite တွေကျန်းလိပ်တွေကိုလှန်လောပြီးတော့မှအတူတကွခေါင်းချင်းဆိုင်ဆွေးနွေးတဲ့ပုံတွေကိုတွေ့ရမှာဖြစ်ပါတယ်เนาะသူတို့က berry မြို့သားလို့ပြောတာ ਨੇ သူတို့ကအငြိမ်မနေဘူးသူတို့ကကျွန်တော်မြန်မာပြည်မှာအနေမှာဆိုရင်အရင်တော့ကျွန်တော်တို့ငငယ်တုန်းကဆိုရင်လူငယ်တွေကဘာလုပ်လဲဆိုတော့လက်တောက်ခုံတွေမှာသွားကြတယ်နော်ဘီးလျက်တွေထိုးကြတယ်ကွန်းရဆိုင်တွေမှာတပြစ်ပြစ်နဲ့ကွန်းသွေးတွေထွေးပြီးတော့မှတနေ့လုံးရင်းရွှေချမ်းတအိုးနဲ့ထိုင်တဲ့ဖွဲ့တွေလည်းရှိတယ်ဒါပေမဲ့ဘယ်ရီမျိုးသားတွေကတော့သူတို့ကျန်းစာကိုလေ့လာကြတယ်အာမင်ဘေးမှာရှိတဲ့ပြောင်းဘယ်ရီမျိုးသားနဲ့တူတယ်လို့မိတ်ဆွေကဘယ်ရီမျိုးသားနဲ့တူတယ်လို့ပြောပြပါအောင်တမန်တော်ဆက်ခွန်ငယ်7ကိုဖတ်ရအောင်ဘီဒီမျိုးသားတို့သည်တက်တာလောနိတ်မျိုးသားတို့ထက်ခုမြတ်သဖြင့်အလွန်ကြီးညိုသောစေတနာစိတ်နှင့်နှုတ်ကပတ်တရားတော်ကိုခံယူ၍မှန်သည်မမှန်သည်ကိုသိခြင်းကကျမ်းစာကိုနေ့တိုင်းအစဉ်စိတ်စေကြည့်ရှုကြ၏ဘီရီမျိုးဆိုတာအခုချိန်မှာတော့ဗီရီယာလို့ခေါ်ပြီးအရင်တော့ဘေရီယာလို့ခေါ်တယ်ဘေရီယာမှာနေတဲ့သူတွေကိုဘေရီယန်လို့ခေါ်တယ်ဘေရီမျိုးသားအများဆိုရင်တော့ဘေရီယန်စ်လို့ခေါ်တာပေါ့ဆိုတော့ဒီညမှာမြေပုံလေးမှာကြည့်မယ်ဆိုရင်တက်တာလောနိမျိုးနဲ့ဘေရီယာမျိုးအခုလက်ရှိမြေပုံမှာထောက်ကြည့်လိုက်ရင်ဒီလိုထွက်လာလိမ့်မယ်ဆက်ဆလောနီကာပြီးတော့ဘေရီယာလို့ခေါ်တယ်သူတို့ကဂရိစ်လို့ခေါ်တဲ့ဂရိနိုင်ငံမှာယခုလက်ရှိအဲ့လိုတည်ရှိနေပါတယ်ထို့တက်တာလောနိကိုအရင်ဆုံးကြည့်မယ်ဆိုရင်သူက first century တုန်းကသူက capital ဖြစ်တယ်ရောရောမ empire ရဲ့ macedonia ဒေသ macedonia ပြည်နယ်ရဲ့သူကမြို့တော်ဖြစ်တယ်ဆိုတော့ကမ်းခြေမြို့တော်စိတ်ကမ်းမြို့တော်ဖြစ်တဲ့အခါမှာဘသူတွေကပဲသူ့ရဲ့ဒီကုန်ပစ္စည်းတွေပေါ့နော်ကုန်စည်စလွယ်တွေပို့ဆောင်တဲ့အခါမှာပင်လယ် black sea ကနေ east and adriatic sea တွေကိုသွားတဲ့အခါမှာသူကတက်တလောနီမြို့ကိုဖျက်သွားရတယ်ဥမာနှိုင်းကြည့်မယ်ဆိုရင်စင်ကာပူလိုမျိုးပေါ့စိတ်ကမ်းမြို့တော်ဆိုတော့အာရှရဲ့ hub အာရှရဲ့အချက်ချာကြတယ်ဘယ်ကိုပဲသွားဒီကနေဟောင်ကောင်ချိုင်းနာအိန္ဒိယเนาะဒါဒီကနေ South Asia ပြီးရင် Middle East ဒီကနေမြောက်များစွာသောစီတင်တဲ့တင်မောတွေเนาะကုန်တင်တဲ့တင်မောတွေကစင်ကာပူဖြတ်တန်းခဲ့တယ်လို့ပဲတက်တလောင်းနေကအဲ့ဒီတုန်းကအင်မတန်မှကြီးကျယ်တဲ့မြို့အခုလည်းပဲဒါ Greek ပြည်နယ် Greek နိုင်ငံရဲ့လက်ရှိမှာတက်တလောင်းနေကလည်းဒုတိယမွင့်တတိယအကြီးဆုံးမြို့တော်အဖြစ်နဲ့သူကရှိနေပါတယ်။ဒါဆိုရင်ဘေရီမြို့ကိုဆက်ကြည့်အောင်။ဘေရီကတော့အဲ့ဒီခေတ်တုန်းကဘေရီလို့ခေါ်တယ်။ဘေရီယန်မြို့သားတွေဖြစ်တယ်။အဲ့ဒီဘေရီကဘာလဲဆိုတော့သူကဂရိနိုင်ငံရဲ့မြောက်ဖက်နားမှာရှိပြီးတော့သူကစိတ်ကမ်းမြို့တော်လည်းမဟုတ်ဘူး။သူကတည်နေတာကကုန်းမြေပေါ်မှာတည်နေတယ်။အရင်လည်းချက်ချာမကြဘူး။အရင်လည်းကြီးမားတဲ့မြို့တော်မဟုတ်ပါဘူး။ဒီနေရာမှာတစ်ဖက်ကျွန်တော်တို့ကလူတွေကတတ်မှတ်တဲ့အရာရှိရဒီလူကတော့အရန်ကိုတွက်လက်တယ်အရန်ကို active ဖြစ်တယ်အရန်တော်တယ်သူ့ကိုဗာမေးမေးသူကအများတန်းဖြေရှိရသူက music အကုန်ရတယ်เนาะဒါဆိုရှင် तू ကတရားဟောရင်လည်းအရန်ကောင်းတယ်ဒါမှမဟုတ်ရှင် तू ကလူတွေနဲ့အရန်တင့်တင့်အောင်ပေါင်းတက်တတ်တယ်ကျွန်တော်တို့ကလူတွေက label တက်တာအများကြီးရှိတယ်ကျွန်တော်တို့ကတက်ထားတဲ့ label ပတ်ဝန်းကျင်ကတက်တဲ့ label ရှိလို့ကိုကိုယ်တိုင်တက်တဲ့ label ရှိတယ်ဒီနေ့ကောင်းတဲ့ label တက်ချင်းခံရတဲ့သူတွေအတွက်ကျေးဇူးတော်ချီးမွမ်းရမှာဖြစ်ပေမဲ့ဒါပေမဲ့အမှန်ကန်ဆုံးကတော့ဘုရားခင်ကတင့်ကိုအချစ်ဆုံးဖြစ် label တက်ထားတာဖြစ်တယ်။ hallelujah ။သူ့ရဲ့အသွေးတော်နဲ့ရွေးဝဲထားတာဖြစ်တယ်။ hallelujah ။
ဘိမှန်ရှိတယ်ပြောအောင်တင်းရဲ့ label ကဘုရားရဲ့အချက်ဆုံးလို့ပြောပါအောင် hallelujah amen တက်တာလုံးနေမျိုးကတော့အရန် popular ဖြစ်တဲ့အရန်ထင်ရှားတဲ့မျိုးဖြစ် label တက်ချင်းခံရတယ်ဘေရီမျိုးကတော့မျိုးသေးလေးပါပဲဒါပေမဲ့ဆက်ကြည့်အောင်နော်ဓမ္မတော်ဒုခန်းကြီးဆက်ခွန်အငယ်1ကနေ9မှာပေါလုနဲ့တိလကတဲ့အံဖိပေါလိမျိုးနဲ့အာပေါ်လောနိမျိုးကိုရှောက်သွား၍တက်တာလောနိမျိုးတို့ရောက်ကြပြီအဲ့ဒီမျိုးမှာယူဒတရားစရက်ရှိတယ်ပေါလုကမိမိထုံးစံရှိတဲ့အတိုင်းထိုစရက်တို့ဝင်၍ဥပုံနေ3ရက်တွင်ကျမ်းစာကိုမိပြု၍ထိုသူတို့နဲ့ဆွေးနွေးနှီးနှောသဖြင့်ဒီမှာခဏရပ်ထားမယ်ဆိုတော့ပေါလုကဘယ်တော့တောင်အချိန်ပေးလဲဆိုတော့ဒီနေရာမှာတက်တာလောနိမျိုးမှာသူက3ပတ်တိတိလာနေတယ်ဘီရှော့ကာဒစ်တခါတခါလာလို့ရှိရင်ကျွန်တော်တို့တလားလောက်နေတယ်ဒါပေမဲ့ HIC မှာတပတ်နေတယ်မင်္ဂလာရေ့ကိုသွားတယ်အိန္ဒိယသွားတယ်ပြန်လာတယ်ဖိလစ်ပိန်းသွားတယ်ပြန်လာတယ်မြန်မာပြည်သွားတယ်ပြန်လာတယ် straight စင်ကာပူမှာ3ဝက်ဇက်တိုက်တရားဟောတာမျိုးရှားတယ်ကျွန်တော်လည်းပဲမထိုက်တန်ပေမဲ့ဘုရားခင်ကတခါတခါဖိတ်ကြားခြင်းခံရတဲ့ခါမှာဖိတ်ခေါ်ခြင်းခံရတဲ့ခါမှာကျွန်တော်သွားတဲ့ခါမှာတင်းတော့တခြားတင်းတော့တပားမှာကျွန်တော်ဇက်တိုက်3ပတ်တွေပါတယ်ထိုင်ပြီးတော့ဟောတာမျိုးမရှိဘူးဒီနေရာမှာဟောတယ်နောက်တနေရာမှာဟောတယ်ဒါမှမဟုတ် HIC ကိုပြန်လာတယ်ဒါမျိုးပေါ့ဆိုတော့ပေါလုကသူ့မှာလှုပ်ရှားအများကြီးရှိပေမဲ့တက်တာလောင်းနေမျိုးကိုဦးစားပေးပြီး3ပတ်တိတိသူအချိန်ယူပြီးတော့ဟောခဲ့တာကိုတွေ့ရတယ်ဘုရားခင်နာမ၌ဘုရားရဲ့လူတွေကိုဘုရားကအချိန်ညအချိန်ပို့ဆောင်တယ်နှုတ်ကပတ်တော်တွေပေးနေတော့ကြောင့် HIC တင်းတော်တွေ့ဘုရားကိုလက်ခုပ်တီးခြင်းပူဇော်ကြရအောင်အာမင်ပေါလုကထိုကဲ့သို့ဆွေးနွေးရင်းနဲ့ခရစ်တော်တည်ခံတယ်ခရစ်တော်ထမြောက်တယ်အဲ့ဒီငါဟောပြောတဲ့ယေရှုကခရစ်တော်ဖြစ်တယ်ဆိုတာကိုရှင်းလင်းစွာဖွင့်ပြတယ်လူတော်မဲမဲတရားဟောတဲ့အခါမှာကျွန်တော်တို့သူ့ရဲ့ original ဖြစ်တဲ့ရှင်ပေါလုပြောသလိုငါဟောသောအင်္ဂလိပ်တရားနဲ့မတူသောအခြားသောအင်္ဂလိပ်ကိုလာဟောတယ်ဆိုရင်ကောင်းကင်တမဖြစ်စေငါကိုယ်တိုင်ဖြစ်စေချိန်ရတော်သူဖြစ်ပါစေဆိုတော့ပြောချင်တာကကျွန်တော်တို့အစမ်းထွင်ပြီးဟောနေတဲ့ခေတ်မှာနော်ရိုးရမယ်ရှင်းရမယ်တခြားဘာမှမပြောနဲ့လိုက်လျှောက်ချင်းတွေတိဆောက်ဆရာတွေမပြောနဲ့ကဲတင်ချင်းပဲဟောကဲတင်ချင်းပဲဟောလို့ပြောတာတော့မဟုတ်ပေမဲ့သူ့ရဲ့ background သူ့ရဲ့ foundation ကခရစ်တော်ရဲ့ကဲနှုတ်ခြင်းခရစ်တော်အသေးမခံဘူးဆိုရင်ကျွန်တော်တို့ကနော်ဘာလို့ယုံရမှာလဲခရစ်တော်မထမြောက်ဘူးဆိုရင်ကျွန်တော်တို့ယုံကြည်ခြင်းကအခြေအနေဖြစ်တယ် hallelujah အရာခတ်သိန်းကခရစ်တော်ရဲ့အသေးခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းကနေပဲအခြေခံတာဖြစ်တယ်ဆိုတာကိုဒီညမှာတွေ့ရတယ် amen ထိုသူတို့ချုပ်ကားတဲ့ယုံကြည်ခြင်းတို့ရောက်၍ပေါလုတိလာတို့နဲ့ပေါင်းဖော်ကြတယ်ဖျားကိုကိုးကွယ်သောဟေလတလူအပေါင်းတို့နဲ့ထင်ရှားသောမိန်းမအများတို့လည်းယုံကြည်ကြ၏ဆိုတော့လူတွေကအင်္ဂလိပ်တရားဟောတဲ့ခါမှာယုံကြည်လာတဲ့ခါမှာပေါလုနဲ့တိလာတို့နဲ့ပေါင်းဖော်ကြတယ်ဒီနေ့ကျွန်တော်တို့ပေါင်းဖော်တဲ့သူတွေကိုကြည့်ရအောင်ဒီခါလေးမှာဖျားเจ้าမှာခင်တဲ့သူကျွန်တော်တို့မှာစာမျက်နှာအများကြီးရှိတယ်ဖျားเจ้าမှာတငယ်ချင်းတချို့အပြင်မှာတချို့နော်နေမှာတချို့နော်ဒါတို့ရှိရင်ကျွန်တော်လိုင်းပေါ်မှာတချို့ရှိသေးတယ်ချို့ကနော်ဆိုတော့ကျွန်တော်တို့ရဲ့ပေါင်းဖော်တာကိုပြန်လည်ဆန်းစစ်ဖို့ဖြစ်တယ်။ဒီမှာရှိတဲ့လူတချို့ကတော့ပေါလုနဲ့တီလာနဲ့ပေါင်းဖော်တာဘာလို့လဲ။ယုံကြည်ခြင်းတို့ရောက်လို့ပေါလုနဲ့ပေါင်းတာဖြစ်တယ်။ဟာလေလုယာ။ဒီနေ့ကျွန်တော်နဲ့အခင်မင်နေတာဘာကြောင့်လဲ။ယုံကြည်ခြင်း၊ယုံကြည်ချက်တူလို့ဖြစ်တာဖြစ်တယ်။ဟာလေလုယာ။ကျွန်တော်တို့ကဖခင်တပါးတဲ့ကို၃ပါးတဆူဖခင်ကိုယုံကြည်လို့ဖြစ်တယ်။ဟာလေလုယာ။ဝိညာဉ်တော်လက်ခံတော်တင်တော်ဖြစ်တယ်။လက်ခုပ်တီးလည်းဖခင်ကိုချီးမွမ်းရအောင်။ဖခင်ကိုကိုးကွယ်တဲ့ Hellenist လူတွေကလည်းဖခင်ကိုစားကြတဲ့သူတို့ကိုးကွယ်ပြီးသားနော်ဒါပေမဲ့ပေါလုနဲ့ပေါင်းလာတဲ့ခါမှာယုံကြည်ခြင်းတည်ဆောက်လာတယ်ပြောင်းလဲလာတယ်ထင်ရှားသောမိမအများတို့လည်းယုံကြည်လာတယ်အဲ့မှာယူဒလူတို့အထက်မှာစိုးရုပ်လျက်ပေါ်သောသူအချို့တို့ကိုခေါ်၍လူများတို့ကိုစုဝေးစေပြီးမြို့ထဲမှာအုပ်အုပ်တဲတဲပြုတ်ကြတယ်ရာတုံဆိုတဲ့သူရဲ့အိမ်ကိုဝိုင်းပြီးတော့သူတို့ကိုလူများရှေ့သို့ပေါလုနဲ့တီလာတို့ပြောင်းလဲလာတဲ့သူကိုဆွဲထုတ်ဖို့အတွက်ရှာကြံကြတာကိုတွေ့ရတယ်ပြောင်းဆိုဒီနေရာမှာကျွန်တော်ဘာကိုမတဲထဲမှာပြောထားတဲ့ယေရှုပြောကြားခဲ့တဲ့အရာလေးနဲ့ကျွန်တော်ချိတ်ဆက်ချင်တာကတော့မြေနေပြီးကြောက်ပေါ်တော့အရက်ဆိုတော့အတက်တန်တော့မျိုးကတော့နော်ယုံကြည်သူလည်းရှိပြီးသားပါပေါလုကလည်းအချိန်ယူပြီးတော့ဟောတယ်ပြောင်းလဲပြောင်းလဲလာကြတယ်ဒါပေမဲ့စိုးရုပ်တော့လျက်ပေါ်တော့သူတွေမြောက်များစွာရှိတယ်တနည်းအားဖြင့်မြေနေတယ်စုပ်ယူမှုအားနေတယ်ကြောက်ပေါ်တော့အရက်ဖြစ်တဲ့အခါမှာမတဲကဆင်းစတဲ့တော့ငါးကနေ6ကိုကြည့်မယ်ဆိုရင်အချို့သောစေတို့ဒီမြေနေ၍ကြောက်ပေါ်တော့ကြောက်ပေါ်များတော့အရက်နဲ့ကြတဲ့ဖြင့်မြေတိမ်တော့ကြောင့်ချက်ချင်းအပင်ပေါက်တော့လေနေထွက်တော့ခါပူလောင်သည်ဖြစ်၍အမြင့်မဆွဲတော့ကြောင့်ညှိုးနွမ်းပျက်စီးခြင်းတို့ရောက်ကြ၏တော့ပြောင်းလဲလာတဲ့သူတွေပြုစုဖို့အတွက်အင်တမလိုအပ်တယ်လာဇရုကိုယေရှုကခေါ်ထုတ်တဲ့အခါမှာလာဇရုကမတားတွေကိုသူတို့ခေတုံးကနော်တေသွားတဲ့သူကိုပတ်ထားတဲ့နော်ရစ်ပတ်ထားတဲ့ပတ်တီးတွေရစ်ပတ်ထားတဲ့အဝတ်တွေနဲ့သူကထွက်လာတယ်ယေရှုကတပည့်တော်ပြောပြောမှသူ့ကိုဖြေလွတ်ပေးလိုက်ဆိုတော့ပြောင်းလဲလာတဲ့သူဒုတိယမွေးချင်းခံရတဲ့သူတွေကိုဖြေလွတ်ရမှာကအသင်းတော်ဖြစ်တယ်ဟာလေလုယာတိဆောက်ရမှာကယုံကြည်သူတွေဖြစ်တယ်အာမင်ဆိုတော့ပြောင်းလဲပြီးဒီတိုင်းပြစ်ထားလို့မရအောင်ပြုစုရမှာဒါကြောင့်အသင်းတော်ဆိုတာလိုအပ်တယ်
ဒါကြောင့်အင်္ဂလိပ်ကဘာမှာအင်္ဂလိပ်ဆရာတွေကသူတို့ဟောတဲ့နေရာမှာပြောင်းလဲလို့တွေအချက်ချင်းပဲဒီဒေတာမှာရှိတဲ့အသက်ရှင်တဲ့တင်းတော်တဘာဘာနဲ့ချိတ်ဆက်ကြပါเนาะကျွန်တော်ဟောလို့ပြောင်းလဲတာမှန်ပေမဲ့မိတ်ဆွေအတင်းတော်တစ်ခုမှဆက်ကပ်ပါဘာလို့လဲအတင်းတော်ကကျွန်တော်တို့ဆက်လက်ပြီးတော့တိဆောက်မှာဖြစ်တယ်မဟုတ်ဘူးဆိုရင်ကြောက်ပေါ်တော့ရက်မှာကြရလေဆိုရင်မျိုးစေ့ကပေါ့ရင်တောင်မှကြာကြာမရှင်းနိုင်ဘူးဖြစ်နေတာပြီးမှရှိလို့ပြောင်းယုံကြည်သူတစ်တွေကိုပြုစုရအောင်လို့ပြောရအောင်အာမင်နောက်တစ်ခါစူးပင်ရှိသောအလယ်မှာရောက်သွားတဲ့မျိုးစေ့တချို့ကကြတော့အပင်တော့ပေါက်ပေမဲ့စူးပင်အချို့သောဆေးတို့ဒီရဲ့စူးပင်တို့တွင်ကျသဖြင့်စူးပင်တို့ဒီကြီးပွား၍ညင်းဆဲကြ၏တဲ့ညင်းဆဲကြ၏ဆိုတော့ပြောင်းလဲလာတဲ့လူတွေကိုယာတုံလို့ခေါ်တဲ့သူကိုဆွဲထုတ်တယ်မင်းတို့ပြောင်းလဲလာတဲ့လူတွေကပေါ်လူရောတီလာအကုန်လုံးထုတ်ပြီးဆွဲထုတ်ပြီးတော့ညှင်းပန်းနှိပ်စက်ကြတယ်ဆိုတော့လောကကြီးကတော့ကျွန်တော်တို့ပြောင်းလဲလာတဲ့သူတွေယုံကြည်ခြင်းနဲ့အသက်ရှင်မဲ့ကြံတဲ့အခါမှာခါရောက်မှုကပိုများလာတယ်ဖြည့်ဆည်းမှုကပိုများလာတယ်နော်ထိုင်နေကောင်းသားထသွားမှကြိုးမသိလို့မြန်မာစကားဆိုရွေးစကားရှိတယ်လို့နှိုင်းလို့မကောင်းပေမဲ့မယုံကြည်တဲ့လူကမှစာတန်ကလည်းတိတ်မမှုဘူးဘာလို့ဆိုတော့ तू အဖွဲ့ तू ဖွဲ့သားဆိုတော့စာတန်ကတိတ်မတိုက်ခိုက်တော့ဘူးနော်စာတန်တိုက်ခိုက်ခံရတာလည်းဂုံယူဖို့တော့တစ်ခါကြာနော်စာတန်နဲ့ရန်တဲ့တဲ့ဖွဲ့တွေတော့တင်းတင်းပြန်နောင်တရအောင်ဟာလေလုယစူးပင်တွေကနောက်ရက်တဲ့ဆိုကြတော့ကျွန်တော်တို့ကောင်းသောမျိုးစေ့ဖြစ်လို့ဗျာဟာလေလုယအာမင်နော်တမင်တကာသွားပြီးတော့ရန်သူကိုရှာထုတ်ပြပြီးပြောင်ပြပြီးညင်းဆဲဖို့ရှောက်ပြီးညှောက်ပေးဖို့တော့မဟုတ်ဒါပေမဲ့ကျွန်တော်တို့ညင်းဆဲခံနေရတာလောကကကျွန်တော်တို့မုန်းနေတာအဲ့ဒါဂျေစုတော်ဖြစ်တယ်ဘာလို့ဆိုတော့ကျွန်တော်တို့ကလောကနဲ့မဆိုင်သောသူများဖြစ်တယ်ဟာလေလုယာဒီတော့ပေါလုနဲ့တိလောက်ကိုဘယ်လိုတမုတ်ကြလဲဆိုတော့လောကီနိုင်ငံကိုမှောက်လန်တော်သူလို့တမုတ်ထားတယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့လောကီကျွန်တော်တို့ရဲ့ပဝန်းကျင်ကျွန်တော်တို့ရဲ့အခြေအနေကကျွန်တော်တို့ကိုမှောက်လန်နေတာအလူးလဲခံနေရတာနော်ကျွန်တော်တို့ကပြန်ပြီးလောကကိုပြန်မောက်လမ်းမယ်ဆိုတာနည်းနည်းလေးလှုပ်တာနဲ့ကျွန်တော်ကဂျုံးပြစ်ပြာလောကကိုပြန်ပြီးမောက်လမ်းမယ်ဖွယ်ဟာလေလုယာလက်လေးကိုဒီလိုလှုပ်ပါအောင်နော်လောကမင်းကငါမောက်လမ်းမယ်လို့ပြောဟာလေလုယာကျွန်တော်တို့မောက်လမ်းခြင်းတိုင်းတော့မောက်လမ်းမှာပေါ့ဒါပေမဲ့ခရစ်တော်နာမ၌တွားပြီဆိုရင်နော်ဟာလေလုယာယေရှုနာမ၌ဆိုရင်နော်အသင်းရဲ့ခြေနေကစိုးစုံဖြစ်နေအောင်မှာဘုရားခင်ကပြောလေ What the devil intended to evil God will turn it for your good amen ဘုရားကစာတန်းကအစိုးကြံစီတော့ဘုရားကအကောင်းစီအောင်ပြန်ကြံစီဖြစ်တယ်ဟာလေလုယာယောသကကျွံဖြစ်ရောင်းစားခံရတယ်ဘုရားကပေါတိပါရောက်စေတယ်ဟာလေလုယာပေါတိပါမယားကသူ့ကိုမတရားဆွဲမတရားဆွဲပြီးတော့ထောင်ကျစေတယ်နော်နန်းတော်ကနန်းတွင်းအလုတ်သားတွေနန်းတွင်းဝင်ထမ်းတွေကြားတဲ့ထောင်ရောက်သွားတယ်နော်ရောက်တာတော့မှထောင်ထောင်ရိုးထောင်မဟုတ်ဘူးနော်တကယ်အစစ်မြစ်ထောင်ရောက်သွားတယ်ဟာလေလုယာတင်အခုရောက်နေတဲ့နေရာဝမ်းနဲ့ချေခွဲနေရသလားတင်အားငယ်နေရလားအဲ့ဒီဟာကဘုရားခင်စာတန်အစိုးကြံစီတာဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့မပူနဲ့ဘုရားခင်အကောင်းဆုံးဖြစ်အောင်လှည့်ပေးမှာဖြစ်ပါတယ်အာမင်ဒါကြောင့်ရှေးကာလတုန်းကရှေးတန်ရှင်းသူတွေထဲမှာအထူးသဖြင့်ပေါလုနဲ့တိလာတို့အဲ့ဒီကိုရောက်တဲ့ခါမှာလောကီနိုင်ငံမှောက်လန်တော်သူဘာကိုပြောချင်လဲဆိုတော့အခြေအနေအမြဲတမ်းအခြေအနေကသူတို့မနိုင်တော်သူဖြစ်တယ်အာမင်ဒီနေ့အခြေအနေဝန်ခံရအောင်ငါရဲ့အခြေအနေတင့်ကိုငါနိုင်ပြီလို့ဝန်ခံမယ်တင့်နှစ်သုံးငါရဲ့အခြေအနေတင်ကုန်ငါနိုင်ပြီလက်ခုပ်တီးလက်တပြီရောအာမင်တမန်တော်ဆက်ခွန်အငယ်9နဲ့6မှာပြန်ဖတ်မယ်ဆိုရင်ယူဒလူတို့ကလူဆိုးတွေကိုရွေးထုတ်ပြီးတော့နော်အဲဆိုးရုပ်တဲ့သူတွေကိုခေါ်ပြီးတော့မှအစုဝေးစေတယ်ရုပ်ရုပ်တဲတဲအုပ်အုပ်တဲတဲခင်ဗျာတို့ကလှုံ့ဆော်ပြီးတော့မှယာတုံရဲ့အိမ်ကိုဝိုင်းကြတာဝိုင်းပြီးတော့မှပြောင်းလဲလာတဲ့သူတွေနောက်ပေါ်လူတို့တီလာတို့ကိုဆွဲထုတ်ဖို့တို့ကရှာကြတယ်မတွေ့တဲ့ခါမှာဘာပြောလဲဆိုတော့ယာတုံနဲ့ညီကိုတို့ကိုတို့ကတရားဆွဲတဲ့ခါမှာပြောတဲ့စကားလေးကြည့်အောင်လောကီနိုင်ငံကိုမှောက်လန်တော့ဤသူတို့သည်ဤရက်တိုင်အောင်ရောက်ကြပါပြီအာမင်တင့်မိသားစုထဲမှာတင်ကိုယ်တိုင်မပြောင်းလဲနိုင်တဲ့အရာတွေကိုယေရှုနာမဖြင့်တင်ကယနေ့ဖခင်နာမဖြင့်ပြောင်းလဲစေမှာဖြစ်ပါတယ်တင်ယုံကြည်လင်တင်နဲ့တင်အိမ်သူအိမ်သားတော်ကယ်တင်ခြင်းရောက်မှာဖြစ်ပါတယ်အာမင်တမန်တော်ဝတ္ထုခန်းကြီးဆက်ခွန်အငယ်ခုနှစ်ကနေဆက်နှစ်ကိုကြည့်မယ်ဆိုရာတုံကမလိမ်ဘူးသူကဟုတ်ပါတယ်တဲ့ကျွန်တော်တို့သူတို့လက်ခံပါတယ်တဲ့ထိုသူတို့ပေါင်းကားတဲ့ကဲတာပြီးအမိန်တော်ဆန့်ကျင်ဘက်ပြူ၍အာယေရှုအမည်ရှိသောရှင်ပင်တစ်ပါးရှိတယ်ဆိုပြီးတော့မှဟစ်ကြော်တယ်ဆိုပြီးတော့မှသူတို့ကစွတ်စွဲပြီးတော့မှပြောတဲ့ခါမှာမင်းအရာရှိမှစာရွေးစူရဲတော့သူတို့ရဲ့စိတ်ကိုအဲ့ဒီစကားနဲ့သူတို့ကနှောက်ရက်ကြတာကျွန်တော်တို့ကိုယန်သူကတော့နှောက်ရက်တယ်ဒါပေမဲ့ရာတုံမှစာရွေးကျွန်းတော့သူတို့ကိုအာမခံပေးစီပြီးမှလွတ်လိုက်တယ်သူတို့ပြန်လွတ်လာတယ်အဲ့ဒီညာတွင်ချင်းပဲညီကိုတို့ကပေါလုနဲ့တိလာကိုဗေရိမြို့သို့ချက်ချင်းလွတ်လိုက်ကြတယ်ထိုမြို့သို့ရောက်ရင်ယူဒတရားစရက်သို့ဝင်ကြ၏ဆိုတော့ကောရင်သူမြို့က sorry တက်တာလုံးနေမြို့ကပိုကြီးမားသောမြို့ဖြစ်တော်လဲပိုပြီးတော့မှသုံးပတ်လုံးလုံးတရားဆွေးနွေးပြီးတော့မှပြောင်းလဲလာကြပြီဖြစ်တော်လဲဒါပေမဲ့ကြောက်ပေါ်တော့ရက်စူးပေါ်တော့ရက်ဖြစ်တဲ့ခါမှာတောက်ချက်ချင်းတွေဖြစ်တဲ့တွက်ဘေရီကိုသူရွှေ့လာခဲ့တယ်ရှောလူကဖျားစကားကိုနှစ်ကြိမ်တိတိနားမထောင်တဲ့ခါမှာစီမီခွက်ကိုအိမ်နီးချင်းကိုရွှေ့လိုက်တယ်
။ဖျားဖိတ်သိပြီးတော့လူမထီနဲ့လို့ဖျားပြောထားတဲ့အတွက်ဒါဝိကတော့တတ်ခွင့်ကြုံတာတော့မှဥမင်ထဲမှာကြုံတာတော့မှသူကအဝတ်စွန်းလေးကိုဖျက်မိတာတော့နောင်တရတယ်။ဆိုတော့ဖခင်ကတော့ဗိသိက်ပေးရင်တော့ပြန်မရုပ်သိမ့်ပါဘူးဒါပေမဲ့အဲ့ဒီကျွန်တော်တို့ကိုဖခင်ခင်ပေးထားသောမိခွက်ကတော့အိမ်နီးချင်းကိုရွေ့မသွားဖို့အတွက်ကျွန်တော်တို့ကတစ္ဆာရှိဖို့တော့လိုအပ်တယ်ဟာလေလုယာဆိုတော့တက်တာလုံးလေးမြို့ကသူတို့ရဲ့မိခွက်베리မြို့ကိုရွှေ့တယ်ဆိုတော့ကျန်းစာစကလုံးမတွေ့ရပေမဲ့တေချာတာကတော့ဖခင်ရဲ့လူပေါလုနဲ့တီလာမှာတခါတည်း베리မြို့ကိုသူတို့လွှတ်လိုက်တယ်အခုခေတ်လို့ကားတွေလည်းမရှိသေးတော့ညာရင်းချင်းသူတို့ရုံးကန်ပြီးတော့သူတို့ချက်ချင်းကိုလွှတ်လိုက်ရတယ်အဲ့ဒီမှာရှိရဲ့ယူရတရားစက်တွေမှာဘေရီမြို့သားတို့ကတဲ့အတူတူကဖတ်ရအောင်ငွေ7မှာဘေရီမြို့သားတို့သည်တက်တာလုံးနေမြို့သားတို့ထက်ထူးမြတ်သဖြင့်အလွန်ချီးညိုသောစိတ်စေတနာစိတ်နဲ့နှုတ်ကပတ်တရားတော်ကိုခံယူ၍မှန်သည်မမှန်သည်ကိုသိခြင်းကကျမ်းစာကိုနေ့တိုင်းအစဉ်စိတ်စေကြည့်ရှုကြ၏အာမင်လူတွေကိုသင်ဘယ်လိုတုံ့တက်တယ်လဲဘယ်လိုဆုံးဖြတ်တယ်လဲဖခင်ကတော့သူနှုတ်ကပတ်တော်ကိုစိတ်စေကြည့်တော်သူကိုအလွန်ထူးမြတ်တယ်လို့ပြောပါတယ်ဟာလေလုယာထူးမြတ်တော်သူဖြစ်ဖို့ကျမ်းစာဖတ်ရအောင်ဟာလေလုယာထူးမြတ်တော်သူဖြစ်ဖို့ကျမ်းစာကိုရိုးရိုးမဖတ်ဘူးเนาะဘယ်လိုဖတ်မလဲအလွန်ကြည်ညိုသောစိတ်နဲ့ဟာလေလုယာမြင်တာတဲ့เนาะကျမ်းစာဖတ်ရင်ဖတ်နှချွတ်လက်ဥချီလူထောက်မလုတာထက်လေးမျက်စွာလုတာကောင်းတယ်လို့ပြောလို့ရတဲ့အရာအများကြီးရှိပေမဲ့ကျွန်တော်ပြောချင်တာအပြင်ပိုင်းထက်နှလုံးသားထဲမှာကြည်ညိုရမှာဖြစ်တယ်ဟာလေလုယာဖတ်ရမှာမလို့ဖတ်တာမဟုတ်ရဘူးတော့ကျွန်တော်တို့တာဝန်ကျေဝတရားကျေဖတ်ရမှာမဟုတ်ပဲနဲ့ခရိယန်ဖြစ်လို့ဖတ်ရမှာမဟုတ်ပဲခေါင်းဆောင်ဖြစ်လို့ဖတ်ရမှာမဟုတ်ပဲအသင်းတော်ကချမှတ်လို့ဖတ်ရမှာမဟုတ်ပဲနဲ့ကြီးညိုလို့ဖတ်ရမှာဖြစ်တယ်ဟာလေလုယာပြီးမှရှိလို့ပြောနှုတ်ကပတ်တော်ကိုကြီးညိုစွာဖတ်ရအောင်ထို့ကြောင့်ယူဒလူအများတို့သည်ယုံကြည်ခြင်းသို့ယောက်ကြ၏အတေးထင်ရှားသောဟေလတမိမတို့နှင့်ယောက်ျားများတို့သည်လည်းယုံကြည်ကြ၏အချိန်တွေကတိတ်မထူးခြားပါဘူးနော်ပေါလုတို့ရောက်ပြီးတရားဟောတဲ့အခါမှာဟယ်လနစ်အမျိုးသားတွေလည်းပြောင်းလဲလာတယ်ထူးခြားသောထင်ရှားသောအမျိုးသမီးတွေလည်းပြောင်းလဲလာတယ်베리မျိုးသားမှာနောက်ထပ်အမျိုးသားတွေလည်းယုံကြည်လာတယ်ဆိုတော့အစမှာကျွန်တော်ပြောခဲ့သလိုတက်တာလောနီမျိုးကတော့ the capital of the roman province of macedonia in the first century မှာသူကခင်မိခဲ့တဲ့မျိုးကြီးဖြစ်တယ်ဒါပေမဲ့အဲ့ဒီမှာကြောက်ပေါ်သောအရက်ဖြစ်တဲ့အတွက်ဘုရားရဲ့အင်္ဂလိတရားတော်ကဆွဲမြဲစွာအပင်ပေါက်ခွင့်မရခဲ့ဘူးလို့ပြောရမှာပေါ့နော်ဘာလို့ဆိုတော့베리ကိုရွှေ့ခံလိုက်ရတယ်ဘယ်ရီမျိုးကတော့ကောင်းသောမြေလို့ကျွန်တော်ပြောခြင်းတယ်။ဘာလို့လဲ?မဿဲ7ငယ်8မှာအချို့သောစိတ်တို့သည်ကောင်းသောမြေ၌ကြာသဖြင့်အစ30အစ60အစတရာပွားများ၍အသီးသီးကြ၏။အာမင်။နှုတ်ကပတ်တော်ကိုမရတာမဟုတ်ရတယ်။ဒါပေမဲ့ကျွန်တော်တို့မြေကမကောင်း။ကျွန်တော်ယူတဲ့ယူထားတဲ့အယူကမကောင်း။ကျွန်တော်တခါဒီယိုကိုကာဝါလို့ခေါ်တဲ့ဂျပန်ကုမ္ပဏီတစ်ခုမှလုပ်လို့တော့ကျွန်တော်တို့ team building လုပ်ကြတယ်။ GM တွေရောဂျန်တဲ့သူတွေရောကျွန်တော်စုစည်းပြီးတော့မှဒီကျွန်တော်တို့ရီရှွန်းမှာရှိတဲ့ country club မှာကျွန်တော်တို့သွားကြတယ်လူ900ကျော်အာကျွန်တော်တို့ team building လုပ်ကြတယ်အဲ့မှာနေ့တစ်ဝက်လုံးကျွန်တော်တို့အချိန်ယူပြီးဆွေးနွေးတာကဘာလဲဆိုတော့ကျွန်တော်တို့ဆက်ဆံရေးမပြေလည်တဲ့အကြောင်းရင်းတွေရှာတဲ့ခါမှာအခုဒီကျွန်တော်မမေ့နိုင်တဲ့အရာတစ်ခုကတော့ကျွန်တော်တို့ကလူတစ်ယောက်ကိုဆက်ဆံစကားပြောတဲ့ခါမှာကိုယ်စိတ်နဲ့မြန်မာလို့ဆိုကိုယ်စိတ်နဲ့နိုင်ကိုယ်ကအခံရှိပြီးသားကိုယ်မှာ label တက်ပြီးသားဒီတယောက်ဆိုရင်အော် तू ကတက်ကြွားတယ်ဘာပြောပြောအာမင်ထူမှာပဲဟောဒီတယောက်ကတော့ तू ကအများကြီးအိတ်ငှိုက်တယ်ဒီဘက်ကိုပြောတာမဟုတ်ဘူးเนาะအဲ့တယောက်ကိုပြောတာဒီတယောက်ပြောတာမဟုတ်ဘူးเนาะโอเคဆိုတော့ကျွန်တော်တို့တယောက်နဲ့တယောက်က label တတ်ထားတာရှိရယ်ဆိုတော့အဲ့တော့အဲ့ဒီညာကကျွန်တော်တို့ရဲ့ဆက်ဆံရေးကိုပြတ်စေတာဆိုတော့ good intention ကျွန်တော်တို့ဘက်ကနေဘာမှမရှိဘဲနဲ့ neutral gear ပေါ့เนาะ free gear လေးနဲ့ကောင်းမြင်ဝါဒနဲ့အပြုတ်သဘောဆောင်တဲ့နှလုံးသားနဲ့လုပ်မယ်ဆိုပြီးဂျပန်တွေကတင်ပေးတာဟာကြီးကြီးကိုကတရားဟောစရာဒါပေမဲ့တို့ကကိုဟောနေတာဆိုတော့နားထောင်ရတာ၄နိုင်လောက်ဒါပေမဲ့အခုထိမမေ့ဘူးဒီကျွန်တော်တို့เนาะဖျားမတိတော်သူများပင်လေကောင်းတဲ့ good intention နဲ့တို့စပြီးတော့အလုပ်လုပ်လာတဲ့ခါမှာအောင်မြင်တယ်ဆိုရင်ကျွန်တော်တို့ကဖျားကိုယုံကြည်တော်သူများဖြစ်တယ်ဟာလေလုယာကျွန်တော်ရဲ့နှလုံးသားက good intention လောက်မဟုတ် good soul ကျွန်တော်တို့ကကောင်းသောမြေဟာလေလုယာဖျားရဲ့နှုတ်ကပတ်တော်တွင်တင်ခြင်းကိုခံယူနိုင်သောနှလုံးသားအာမင်အဲကြောင့်ဘေရန်တွေကဒီဘေရီမြို့သားတွေကတို့ကเนาะ northern part of greece မှာရှိတယ်အရင်လဲခင်မမီပါဘူးအခေတုန်းကဒါပေမဲ့ဘုရားကနှုတ်ကပတ်တော်ဘယ်လိုမှတန်းတင်တာလဲအလွန်ထူးမြတ်တယ်အာမင်ဒီမှာရှိပြောကျွန်တော်ကเนาะအလွန်ထူးမြတ်တော်သူဖြစ်တယ်လို့ယူခံပါအောင်အာမင်တင်လာတဲ့တင်းရဲ့ home town ကိုပြောပါဆိုရင်မြေပေါ်မှာရှာလို့တော့မတွေ့တဲ့ရွာငယ်လေးဖြစ်ရင်ဖြစ်မယ်ဘေရီမြို့လို့အရင်သေးတဲ့မြို့ကလာလို့လည်းဖြစ်နိုင်တယ်လက်မထောင်ခိုင်းတော့ဘူးเนาะဒါပေမဲ့ဘုရားကတင့်ကိုထူးမြတ်တော်သူလို့ဘုရားကတမုံမှာဖြစ်တယ်ဟာလေလုယာအာမင်ဘယ်ချိန်မှလဲနှုတ်ကပတ်တရားကိုเนาะခံယူတတ်တော်သူများဖြစ်ဖို့ဘုရားကောင်းချီးပေးပါစေ
်အငယ်73မှာပေါလုသည်ဗေရီမြို့၌ဘုရားခင်နှုတ်ကပတ်တရားတော်ကိုဟောပြောသည်ကိုတက်တာလောနိမြို့သားဖြစ်သောယူဒလူတို့ကြားသိရလျှင်တကူးတကားကိုဗေရီမြို့ကိုပြန်လာပြီးတော့လူတွေကိုတရားနားမနောင်ဖို့တိုက်တွန်းလို့ဆိုတယ်တဲ့ဟောဒီအေဝံဂေလိဆရာတွေကတော်တော်ဆိုးတာပဲနော်နော်ဖျားစကားကိုနားထောင်နေတဲ့ဗေဒီမျိုးသားတွေကိုအိုးတက်တာလုံးနေကတူတူကလာပြီးတော့ကိုမင်းတို့တွေဒါမားတယ်ဒါလိုမလုံနဲ့ဆိုပြီးတော့မှအကျန်းစာမဖတ်ဖို့လာနိုးစော်တဲ့ဖွဲ့ရှိသေးတာဆိုတော့ဒီနေ့ကျွန်တော်တို့ပေါင်းနေတဲ့တငယ်ချင်းတွေကိုကြည့်အောင်မင်းတချင်တို့ဖျားချောင်းဖျားချောင်းမယ်မင်းတို့ဖွဲ့တွေကဟုတ်တယ်ငါတို့ဖျားချောင်းသွားမှဖျားရဲ့နှုတ်ကပတ်တော်ခံယူပြီးတော့ငါတို့ကအလွန်ထူးမြတ်နေတာလို့ပြောပါမှာဟာလေလုယာအာမင်တကူးတကားကိုလာပြီးနောက်ဆက်တဲ့တက်တာလုံးနေဖွဲ့တွေရှိတယ်အဲတော့မနေ့ပြန်မှာတင့်တငယ်ချင်းတွေကလာပြီးတော့မှဖျားချောင်းကြီးသွားမနေဆိုသူ့ကိုနင်တက်တာလုံးနေမျိုးကလာတာလားလို့မေးလိုက်ဘာလို့ဘယ်ရီမျိုးသားတွေကိုဖျက်စီးမဲ့ဖွဲ့တွေကရှိရနော်နော်ကျွန်တော်တို့တိုက်ဆိုင်ရှင်ပြန်ရတာရန်သူကအတွေးသားရန်သူတော့မဟုတ်သူတို့ကတော့အပြစ်မမြင်နဲ့ဒါပေမဲ့နားလည်လိုက်ပါကျွန်တော်တို့ကဘယ်ရီမျိုးသားတွေဖြစ်တယ်ဟာလေလုယာထို့အခါအဲ့ဒီခါမှာနောက် action လုပ်ရပြန်ရောညီကိုတွေကပေါ်လူကိုပင်လေလန်းရနေတခါထွက်သွားစေဖို့ချက်ချင်းလွတ်လိုက်ပြန်ရောဆိုတော့လာဒုက္ခပေးတဲ့သူကကြိုးစားပန်းစားကိုဒုက္ခပေးတာဖျားနှုတ်ကပတ်တော်တတ်ခိုက်တဲ့သူကလည်းကြိုးစားပန်းစားတတ်ခိုက်တယ်ကျွန်တော်အမေရိကရောက်သွားတော့ဦးလေးတယောက်စီမှာကျွန်တော်သွားတော့သူကအဲ့ဒီ pest control မှာသူကတော်တော်လေးကိုနှစ်လဲတော်တော်ကြာနေပြီတော်တော်လေးကျွမ်းကျင်တယ်သူ့ရဲ့ American boss ကဆိုသူ့အရန်စိတ်ချတယ်သူ့ရဲ့လက်ထောက်ပေါ့သူကလုံးဝသူပြင်ပြီးတယ်အဲ့ company မှာဆိုတော့သူနဲ့သူ့ရဲ့တငယ်ချင်း Vietnam ညီကိုနဲ့သူတို့နှစ်ယောက်ကအဲ့ဒီ pest control လုပ်တယ်ဆိုတော့ကျွန်တော်ဦးလေးနဲ့ကျွန်တော်စကားပြောတော့သူကခြတွေအကြောင်းကိုသူကရှင်းပြတယ်ခြတွေကလည်းအရန်လှုပ်ကြိုးစားတာတဲ့ခြတွေကမွေးကလေးကတဲ့ခြကောင်ဖြစ်ကလေးကတည်တဲ့အထိမအေးဘူးတဲ့သူကမအေးမနေကြိုးစားတာခြတွေကနော်ဆိုတော့ပြီးတော့တို့အိမ်တိန်ကိုစားတော့မယ်ဆိုရင်တို့အရင်ဆုံးကင်းလဲတဲ့ဖွဲ့တွေရှိတယ်ချစစ်သားတွေကချကင်းလဲတဲ့ဖွဲ့တွေကသတင်းထောက်တွေပေါ့တို့ကအရင်ဆုံးအဲ့ဒီအိမ်ကိုလှည့်ပတ်ပြီးတော့မှတို့ဒေါင်လေးဒေါင်ကနေတို့ကြည့်တယ်ဒီအိမ်ထဲမှာဘာစားစရာရှိလဲတစ်သားရှိလားဘာရှိလဲเนาะတို့စားလို့ရတာဘာရှိလဲဆိုပြီးတို့ကြည့်တယ်အဲ့ဒီအနံ့ခံပြီးတို့တိပြီဆိုတာနဲ့ပြန်လာပြီးတော့ချစစ်သားတွေကိုတို့သတင်းပို့တယ်အဲ့မှာချစစ်သားတွေကစပြီးချီတက်လာတယ်ဒုံဒုံဒုံဆိုရမှအဲ့မှာစပြီးတော့တို့စားတယ်ဘီယံမကအကောင်ကြီးဆုံးဖြစ်တယ်သူတို့ချရဲ့ဘီယံမကအရန်ခန်းနာတယ်သူတို့ရဲ့ဒီချတောင်ပို့တဲ့ကိုမြင်နိုင်မယ်ဆိုရင်ပေါ့သူတို့မှာအခန်းငယ်တွေရှိတယ်เนาะယာဒူးနဲ့တွားတယ်ဘီယံမကသူကနန်းတော်ထဲမှာနေတယ်ချဘီယံမအေးဆေးပဲအကောင်ကြီးဆုံးသူကဆိုတော့အဲ့မှာသူအစင်စစ်သူ့မှာအကြံပေးရရှိလဲရှိတယ်တဲ့เนาะဆိုတော့အဲ့ချအကြောင်းကိုလေးလာရင်းနဲ့ဟိုတီးလိုက်တာတကူကတော့အေးချကမအိပ်မနေစူးစမ်းရဆိုကျွန်တော်တို့ကတာ၍စူးစမ်းမှာဖြစ်တယ်ဟာလေလုယာဒီနေရာမှာလဲတက်တာလုံးနေမျိုးခြားစားတဲ့ဖွဲ့တွေကစူးစားပန်းစားဘေးရီကိုလာပြီးတော့ကိုခြားစားဖို့စူးစားတယ်ဒီနေ့ဖျားခင်ကကျွန်တော်တို့ကိုနှုတ်ကပတ်တော်နဲ့ကြီးထွားစေတဲ့ခါမှာအခြေအနေเนาะကျွန်တော်တို့ပတ်ဝန်းကျင်ကျွန်တော်တို့အနားမှာရှိတဲ့သူတွေကကျွန်တော်တို့ကိုတက်တာလုံးနေမျိုးသားတွေကဲ့သို့လာပြီးတော့ခြားစားဖို့လာပြီးတော့စိတ်သက်ကြဖို့နှိုးဆော်တဲ့လူရှိကောင်းရှိနိုင်တယ်အပြစ်မမြင်တဲ့ဆူတောင်းပေးဒါမဲ့ကျွန်တော်တို့ကတော့သူတို့နဲ့ဝေးရောင်ရှောင်ဖို့တော့လိုအပ်တယ်ခုလဲပေါ်လူကပင်လေလန်းနဲ့တွားပြန်ပြီထွက်သွားတယ်အဲ့မှာတီလာနဲ့ဒီမောတေတို့ကနေခဲ့တယ်ပေါလုကိုပို့တဲ့သူတွေကအေတင်မြို့အာတန်မြို့ထိသူရောက်သွားတယ်အာတင်မြို့ရောက်သွားတဲ့ခါမှာတီလာနဲ့ဒီမောတေတို့လည်းမြန်မြန်လာဆိုပြီးပြန်ခေါ်တယ်ဆိုတော့အကုန်လုံးသူတို့ဗေရီမြို့ကနေပြီးတော့အာတင်မြို့ကိုရောက်သွားတယ်အဲ့ဒီမှာရုပ်တုအပြည့်ရှိတော့အာတင်မြို့သားတွေကသူတို့အခစ်တုံးကဘာလဲဆိုတော့ရေတစ်ခွက်တောက်တော့မယ်ဆိုရင်သူတို့ကဘာလုပ်လဲဆိုတော့သူတို့မတောက်ခင်ဖျားတွေကိုပူဇော်ပြီးတော့မှနောက်ဆုံးပူဇော်စရာဖျားကုံသွားဆိုတော့ငါတို့မသိတော့ဖျားဆိုတာဘာသူကပူဇော်လိုက်သေးတာဆိုတော့တွေ့သမျှကိုပူဇော်တဲ့ဖွဲ့တွေသူတို့ကနော်ရောင်တောင်တောင်နဲ့ရောင်ဝါးဝါးနော်တို့မြင်မြင်တမျှကိုကိုးကွယ်တယ်ဖျားကိုမသိတဲ့ဖွဲ့တွေဆိုအဲ့မှာအကြီးကျယ်ပေါ်လူတို့ကအာတင်မြို့မှာတခါအေဝံဂေလိတရားကိုတည်ဆောင်ခဲ့ကြတယ်ဒီနေ့ကျွန်တော်ပြောချင်တဲ့အဓိကကတော့ဗေဒီမြို့သားတွေတက်တာလုံးနေနေတဲ့ထူးမြတ်တာကတော့ကျွန်တော်တို့အခြားကြောင့်မဟုတ်ပါဘူးကျွန်တော်နဲ့မိတ်ဆွေလူတွေတစ်ထက်တာချင်းလို့လူတွေကိုနင်းချေမယ်ဆိုရင်တော့မမှန်ပါဘူးဒါကတော့လောက corporate world မှာတော့တယောက်အောင်မြင်ဖို့အတွက်တယောက်6တောက်ကိုဆွဲပြီးတော့တယောက်ဂုတ်ကိုတက်ပြီးတော့နော်ဂဏန်းနေလို့ပဲဂဏန်းနေ9កောင်10កောင်လောက်ကိုပုံးထဲမှာထည့်တယ်ဆိုရင်ဂဏန်းနှကောင်ကျိုးစားအပေါ်ရောက်တယ်မယ်ဆိုအောက်កောင်ပြန်ဆွဲချတာနော်ဆိုတော့ဂဏန်းနေလို့ကျွန်တော်တို့တယောက်ဆွဲချဖို့မဟုတ်ပါဘူးဒါပေမဲ့သူများထက်ထူးမြတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့တောင်းလို့ရှိရင်ကျွန်တော်တို့မဖြစ်နိုင်တော့ထူးမြတ်တော့ဘောကကျွန်တော်တို့မရောက်နိုင်တော့လေရောက်နိုင်တဲ့နီလန်တစ်ခုကတော့ဗာလဲဆိုတော့နှုတ်ကပတ်တော်ကိုစီစီကြည့်ဖို့ဖြစ်တယ်ဟာလေလုယာဗေဒီမျိုးသားတွေဖြစ်ဖို့ဖျားရှင်ကောင်းကြီးပေးပါစေလက်ခုပ်တီးလက်တီးပြအောင်အာမင်